อารมณ์แม่มิงลาบาชินทีนี้มารอ reorder question number 11 school ဆိုတဲ့ question ကိုအတူတူဖြေကြည့်ကြမယ် reorder ဒီတိုင်းမှာ step number 1 skimming and scanning ကိုလုပ်ရအရင်လုပ်ရပါမယ် skimming and scanning ကိုလုပ်လိုက်ခြင်းအပြင်ဒီစာပိုက်ဟာဘာအကြောင်းဖြစ်တယ်ဆိုတဲ့ general information ကိုကိုကသိသွားတယ်ပေါ့ဆိုတော့ step number 1 skim and scan လုပ်လိုက်တဲ့အခါမှာ school ဆိုတာကို repeated အနေနဲ့စာကြောင်းတိုင်းမှာတွေ့ရတယ်ဆိုတော့ဒီစာပိုက်ဒီ school အကြောင်းဖြစ်တယ်ပေါ့ step number 2 topic sentence ကိုရှာမယ် topic sentence ကိုရှာဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီကိုဖတ်ကြည့်မယ် there are more than 100 schools in the country ဆိုတော့ဒါ general အနေနဲ့ပြောထားတယ်တေချာသေးဘူးနောက်တစ်ကြောင်းဖတ်မယ် do not ever choose a school without going to you should so do not ever choose you should ဆိုတော့ဒီစာကြောင်းဒီ suggestion ပေးတဲ့ဟိုစာကြောင်းပေါ့နော် suggestion ပေးတဲ့စာကြောင်းဆိုတော့တေချာသေးဘူးနောက်တစ်ကြောင်းပြန်ဖတ်ကြည့်မယ် you can see the facilities and accommodation around the school ဒါလည်းပဲတွေ့နိုင်တယ်ဆိုတော့အော်ဒီမှာ should go and see ဆိုတော့တွားကြည့်ရင်တွေ့နိုင်တယ်ဆိုတော့ဒီနှစ်ကြောင်းကတော့အတွဲဖြစ်နိုင်တယ်เนาะ because you might be living there because နဲ့စရဲဆိုရင်ဒီစာကြောင်းဒီ topic sentence ဖြစ်နိုင်ဘူးသူက reason ကိုပေးထားတာဆိုတော့အရှိမတခုခုကိုတော့ဖော်ပြထားရမှာဖြစ်တယ်ဆိုတော့ဒါဒီ topic sentence ဖြစ်နိုင်ဘူးဒီနှစ်ခုဒီလဲ suggestion ပေးထားတဲ့စာကြောင်းဆိုတော့ဒီစာကြောင်းလေးကို topic sentence အနေနဲ့ယူလိုက်မယ်အများကြီးရှိတာကိုဘယ်လိုရွေးမလဲ suggestion ပေးတဲ့စာကြောင်းတစ်ခုပေါ့နော်ဒီစာကြောင်းတစ်ခုကိုလာပြီးမှဒီမှာတူတူအတွဲရှာမယ်ဆိုတော့ဘယ်တစ်ခုအရင်လာတာဖြစ်နိုင်လဲဒီဟာဒီ you can see that you do not ever choose or you should go and see ဆိုတော့အရင်တွားကြည့်ရမယ်တွားကြည့်တဲ့အခါမှာဒါတွေကိုမြင်တယ်ဆိုတော့ဒီစာကြောင်းလေးကိုအရင်လာနိုင်လာတာဖြစ်နိုင်တဲ့အတွက်ကြောင့်မလို့သူ့ကိုအရင်စီလိုက်မယ်ပြီးတော့ဒီမှာတွားမယ်ဆိုတော့နောက်ဆုံးဒီတကြောင်းပဲကြံနေဆိုတော့ဒီဟာဒီ conclusion ဖြစ်နိုင်နေပေါ့နော်နောက်ဆုံးစာကြောင်းဖြစ်နိုင်နေဆိုတော့ဖြစ်နိုင်နေဆိုပြီးဒီလိုမျိုးပဲ topic sentence ကိုအရှိဆုံးပဲရှာပြီးမှဒီလိုမျိုးပဲစီလိုက်ပြီးရင်တခါရဲအဖြေကို submit မလုပ်သေးဘူးတေချာပြန်ဖတ်ကြည့်မယ်ပေါ့ there are more than 100 school in the country do not ever choose a school without going to the place and having a look ကျောင်းနေအများကြီးရှိတယ်ဒါပေမဲ့လည်းကျောင်းကိုရွေးတဲ့အခါမှာမတွားကြည့်ဘဲနဲ့မယွေးလိုက်တင်ဘူးပေါ့နော်ဆိုတော့တွားကြည့်တင်တယ်တစ်ခေါက်လောက်တော့တွားကြည့်တင်တယ်ဆိုတော့တွားကြည့်တင်တယ်ဆိုတော့တွားကြည့်တဲ့အခါမှာ you can see facilities and accommodation facility accommodation တွေကိုတွေ့နိုင်တဲ့အကြောင်းပါ because you might be living there အဲ့မှာနေမှာမို့လို့ဆိုတာဒီ accommodation ကိုပြန်ရှင်းပြထားတယ်ပေါ့နော် and they can be helpful to your study as well they can be helpful to your study as well so that the facility ကိုပြန်ပြီးမှပြောထားတယ် facility ဒီ study လုပ်ဖို့အတွက်အထောက်အကူဖြစ်မယ်ဆိုတော့ facility ကိုကြည့်တင်တယ် accommodation ကိုလည်းကြည့်တင်တယ်ဘာလို့လဲဆိုတော့ကိုကအမှန်နေမှာဆိုတော့အစအဆုံးပြန်ဖတ်ကြည့်လိုက်တဲ့အခါမှာအဆင်ပြေနေတယ်ဒါကြောင့်မလို့အဖြေစစ်ကြည့်ကြမယ်โอเคအဖြေကမန်တော့ပါပြီဆိုတော့ဒီလိုပဲ reorder ဖြေတဲ့အခါမှာအဲကိုက topic sentence ချပြီးမှတစ်ခုချင်းစီကိုအရှိဆုံးစကားလုံးတွေဖတ်ပြီးမှရှာပြီးမှစီလိုက်ပြီးရင်လည်းနောက်ဆုံးမှစီဒီလိုနည်းနဲ့စဉ်းစားပြီးမှ reorder ကိုဖြေရှင်းမယ်ဆိုရင်လွယ်လွယ်ကူကူနဲ့မမှန်ကန်ကန်နဲ့ဖြေဆိုနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်